거울이야. 응. 오늘 레이저. မြမပြည်ရဲ့ပထမဆုံး 3D လမ်းလျှောက်ပွဲမှာမနက်ခင်းကျန်းမာရေးအတွက်ပြည်သူရင်ပြင်ထဲမှာ၄ကြိမ်ခန့်လာလို့သူတွေနဲ့လမ်းလျှောက်ပွဲကိုရည်ရွယ်ပြီးလာသူတွေပေါင်းမိသွားတဲ့အခါပွဲကတော်တော်လေးစီကားသွားခဲ့ပါတယ်။မြမပြည်မှာ 3D ကလည်းခက်စားလာတာတိတ်မကြသေးတာမို့လာရောက်သူတွေတော်တော်လေးပျော်ရွှင်ခဲ့ကြပါတယ်။မိသားစုလိုက်ဓမ္မမဟုတ်တငယ်ချင်းတွေဓာတ်ပုံဆွေးရိုက်ကြနောက်ပြီးရင်လူမှုကွန်ရက်စာမျက်နှာတွေပေါ်တင်ကျင်သူတွေအတွက်လည်းအခွင့်အရေးကောင်းတစ်ခုဖြစ်ပါတယ်။မတော်ရဲ့ရွေးချက်ကတော့ပျော်ရှင်တက်ကြပြီးတော့ပေါ့နော်ကျမ်းမာတဲ့မိသားစုနေထိုင်မှုပုံစံကိုမတော်မြင့်တင်ပေးလို့တဲ့အတွက်အချင်းချင်းအပြန်အလှန်နားလည်မှုတွေချစ်ခင်ရင်းနှီးမှုတွေနဲ့ပေါ့နော်ဒီတို့ကအချင်းကုံဆုံးကြဖို့ဒီမိသားစုတငယ်ချင်းနေလိုက်ပေါ့နော် group like တပုတ်နေလဲပေါ့နော်ပျော်ရှင်ချင်းရိုက်ကြတာတွေလည်းအများကြီးရှိတာတော့ဒီစိတ်ဝင်စားမယ့်ဒီ 3D adventure ပုံတွေကိုမတော်ဆွဲပြီးတော့ဒီလိုမျိုးတို့ရိုက်ချင်တဲ့ပုံကောင်းကောင်းမျိုးတွေရိုက်လို့ရအောင်ပေါ့အဲလမ်းဆောင်ရင်းနဲ့ပေါ့နော်ဆိုတော့စိတ်လက်ပုတ်ပုတ်ပါပါနဲ့တို့ရှင်ရှင်လန်းလန်းဖြစ်ဖို့ဆိုတော့မတော်ဒီလိုမျိုးတင်ရဖြစ်ပါတယ်ဟုတ်ကဲ့လမ်းလျှောက်ပွဲမှာ 3D ပကြီးတွေအပြင်ယာယီပြကန်းတွေနဲ့မိသားစုလိုက်ပါဝင်ကစားလို့ရတဲ့ကစားနည်းတွေကိုလည်းစီစဉ်ပေးထားခဲ့ပါတယ် 3D လက်ရာတွေကတော့မြန်မာပြည်ရင်းပညာရှင်တွေရဲ့လက်ရာတွေကြီးပဲဖြစ်ပါတယ်မြန်မာ people to be active and healthy မြန်မာပြည်ရဲ့ပထမဆုံး 3D လမ်းလျှောက်ပွဲမှာ 3D ရုပ်ပုံတွေနဲ့တပ်ပုံတွေရိုက်နိုင်တယ်လို့ယာယီပြကန်းတွေကိုလည်းစီစဉ်ပေးထားပါတယ်။ကျမ်းမာရေးလိုက်စားပြီးတော့မနက်ခင်းလမ်းလျှောက်သူတွေကိုလည်းစိတ်ပျော်ရွှင်မှုပေးတဲ့သဘောပါ။ 3D ရုပ်ပုံတွေအားလုံးကိုပြည်တွင်းပညာရှင်တွေကပဲရေးဆွဲထားတာပါ။ Facebook သုံးရင် 3D လမ်းလျှောက်ပွဲကြော်ညာတွေတွေ့ပြီးပါဝင်လာသူကတော့ဦးတင်လွင်ပါ။သူ့အတွက်ပထမဆုံးအတွေ့အကြုံလေးဖြစ်လို့အယံပဲပျော်ရွှင်နေခဲ့ပါတယ်။ Facebook မှာအဲ့ဒီကြော်ညာကိုကျွတင်တွေ့ထားတယ်။ 3D လမ်းလျှောက်ပွဲဆိုကျွန်တော်အယံစိတ်ဝင်စားတယ်။ကျွန်တော်ဒါလည်းကျွန်တော်ရဲ့အတွေ့အကြုံက first time ကိုကျွန်တော်ပြောလို့ရတာပါဗျာအဲအကြောင်းလို့ကျွန်တော်မိသားစုနဲ့လာပြီးတော့ဒီပြော်ပါလေးပေါ့လေအလာတော့အဲပြော